มิงลาว่าเนี่ยมาดีแต่เขาเปียตัวจันนะดีแต่เขาเปียเปียไปจันนะก็อีเจอยู่สุเรศามีพวยจังมะแล้วอีเจอยู่สุเรศามีพวยโอ้บาดว่าพี่ยาเลยรู้เปียเรศวินจารอนจมารว่าอีเจอยู่สามีพวยพี่ยาเรจังเนี่ยจะเป็นปากกูการตะกัดตัวเนาะแต่มาโมยแต่มือพันจังคอลเลจปอนเนาะอะไรตะคู่ที่ปากกันในบีโร่ทายาจวนจินเนี่ยขาจ่ายพี่ยาเรนี่ปอนเนาะที่มีมาปากกันรอพี่เรศวินเนาะทายาตัวบูตัวพี่ละပြန်ဂျပန်ရောက်တော့မှဖြစ်ရဲ့လူတွေကတော့အများစုပေါ့နော်အများစုကဒီကနေပြီးတော့ဂျပန်စာကျောင်းနဲ့သွားကြတယ်ဟိုဘက်ရောက်တော့မှအီဂျီဂျပန်စာကျောင်းကနေပြီးတော့ဂျပန်စာကိုအန်တူလောက်ထိရပြီဆိုရင်အီဂျီယူအတွက်ပြင်ဆင်ကြတယ်အီဂျီယူဖြစ်တယ်ပြီးတော့မှဂျပန်တက္ကသိုလ်ဝင်ခွင့်ရအောင်လုပ်ကြတယ်ပေါ့နော်အဲ့နီးရဲ့ပြီးသွားရင်ကျတော့တတိယတစ်ခုကကျတော့မြန်မာနေတိုက်ရိုက်သွားမယ်ဆိုရင် MEHT လို့ခေါ်တဲ့ဂျပန်အစိုးရပေးတဲ့ scholar ပေါ့နော်အဲ့တော့အဲ့နီးသုံးနီးရှိတယ်အာကျွန်မအနေနဲ့ပြောရင်တော့နံပါတ်ဒီ EJU ကိုဒီမြန်မာကနေတိုင်းရိုက်ဖြေရနေလို့ဖူးရပေါ့နော် EJU ဖြေဘူးလို့အခုကအတွေ့အကြုံပြန်လဲမျှဝေရဖြစ်တယ်နံပါတ်1ကကျတော့ဂျပန်စာအကြောင်းနဲ့သွားဖို့ကစဉ်းစားဖူးရဆိုပေမဲ့ဂျပန်စာအကြောင်းနဲ့သွားမယ်ဆိုရင်ကျတော့သူအနည်းဆုံးဒီကနေသွားချင်းမှာဂျပန်စာအကြောင်းတစ်နှစ်စာအတွက်300ကျော်ကုန်ကြခံမှာဖြစ်တဲ့အတွက်ဒီမှာအဲ့လောက်မတက်နိုင်တာဖြစ်တဲ့အတွက်ဂျပန်စာအကြောင်းနဲ့သွားပြီးတော့မှ EJU ထပ်ဖြေဖို့ပေါ့နော်တက္ကသိုလ်အတွက်ဖို့တော့မရွေးချယ်ခဲ့ဘူးဒါပေမဲ့တကယ်တမ်းကိုကဘယ်လိုပြောမလဲအဲ့လောက်အကုန်ကြခံနိုင်နေဆိုရင်တော့အိုင်းကြီးကအရာဖို့အသေးချာဆုံးနေပေါ့နော်ဂျပန်ရောက်တဲ့အခါကျရင်ဂျပန်ဘက်ဂျပန်စာကျောင်းကနေပြီးတော့တည်တည်ကြကြတင်ပြပေးတယ်ပြီးသွားရင်ကျတော့တက္ကသိုလ်ဝင်ခွင့်ရဖို့လိုအပ်တဲ့အချက်လက်တွေပြီးရင်ရဖို့အတွက်လည်းသူတို့ကတည်တည်ကြကြတင်ပေးရပေါ့နော်ပြီးရင်နံပါတ်3ဖြစ်တဲ့ MEHT scholar လည်းဖြေတော့ဖြေဘူးတယ်မရခဲ့ဘူးပေါ့နော်အဲ့ဒါကြောင့်မို့လို့အခုကတော့နံပါတ်1လမ်းဖြစ်တဲ့ဒီကနေ EJU ကိုဖြေပြီးတော့တိုက်ရိုက်သွားတဲ့လမ်းဝင်ညမှာလည်းရွေးထားတယ်ကိုဘက်ကဂျပန်ဘက်ကcollege တကူမှာလည်းဝင်ဝင်ရထားရပေါ့နော်ဒီ EJU အမှတ်နဲ့ပဲအဲဒါကြောင့်မို့လို့ပြန်ပြီးတော့ဝေမျှပေးထားဖြစ်ပါတယ်ခါဆိုရင် EJU ဆိုတာကဘာလဲလို့ပြောရဲဆိုရင် EJU ဆိုတာက Examination for Japanese University Admission for International Students ရဲ့အတူကောက်ဖြစ်ပြီးတော့အဲမြန်မာလိုပြောရရင်တော့ဂျပန်တက္ကသိုလ်ဝင်ခွင့်စာမေးပွဲပေါ့နော်အဲတော့သူက JLPT လိုမျိုးဒီတိုင်းပဲအလုပ်လုပ်ဖို့လို့ဘာလို့တော့သုံးလို့မရဘူးตัว level โหสิตาแล้วไม่ครบอดิก็จ้ะรอญี่ปุ่นตะกะโตဝင်คว้นยาผู้สิเตสามีพวยဖြစ်တယ်အဲ့တော့သူอ่ะတစ်နှစ်မှာจ้ะรอ EJU สามีพวยอ่ะ JLPT လို့ပဲနှစ်ခါရှိတယ်6လပိုင်းနဲ့17လပိုင်းပေါ့เนาะမြန်မာနိုင်ငံမှာလည်းနှစ်ခါချင်းပါတယ်ဒီနှစ်ဆိုရင်လည်းဒီစာမီးပွဲခေါ်စာထွက်လာတယ် JLPT လို့ရက်ဆိုင်လိုက်တာမဟုတ်ဘဲနဲ့ဒီမာဂျာကနေလည်းတင်ပေးထားရပေါ့เนาะ6လပိုင်းစာမီးပွဲအတွက်လက်ခံပြမယ်ဆိုတော့ဒါပေမဲ့3လပိုင်းမှာသူကဆုံးသွားတာဖြစ်တဲ့အတွက်ကျမတို့ကအခုမှဖောင်တင်မယ်ဆိုရင်တော့မရတော့ဘူးဒါပေမဲ့တေးကြတာတကူက6လပိုင်းအခုလိုကာလမှာတော့သူတို့စာမီးပွဲရှိတယ်ဆိုရင်17လပိုင်းမှာလည်းရှိနိုင်နေပေါ့เนาะအဲ့ဒါကြောင့်ကြိုပြီးတော့ပြင်ဆင်လို့ရအောင်လို့အခုဒီဗီဒီယိုလေးကိုပြုလုပ်ပေးခြင်းဖြစ်ပါတယ်အဲ့တော့ပထမဆုံး EJU ဆိုတာဘာသာတွေဖြေရလဲလို့ပြောရဆိုရင်ကျတော့ဂျပန်ဘာသာဂျပန်ဘာသာဖြေရတယ်နံပါတ်1ကအဲ့တော့ဂျပန်ဘာသာမှာဘာပါလဲဆိုရင်ကျတော့အဲ JLPT လို့ခန်းကြီးပိုင်းဖြေရမှာပေါ့နော်သူအရင်ဆုံး reading ဖြေရတယ် listening ဖြေရတယ်အဲအဲ့နောက်ကူပဲ reading နဲ့ listening ဖြေရတယ်ပြီးတော့ writing ဖြေရတယ်အဲ့3မျိုးပေါ့နော်3မျိုးဖြေရတယ်ဒုတိယတစ်ခုကတင်ချာဖြေရတယ်အဲ့တော့တင်ချာကနည်းနည်းလေးတော့ခက်တယ်တင်ချာကျတော့အဲတင်ချာတို့အဲကျန်တဲ့ဘာသာကြီးဒီဂျပန်ဘာသာတွဲရလွန်ရင်ကျန်တဲ့တင်ချာတို့ဘာလို့အကုန်လုံးကကျတော့အင်္ဂလိပ်လိုဖြစ်မလားဂျပန်လိုဖြစ်မလားကြိုက်တာယူလို့ရတယ်အဲ့တော့တင်ချာကျတော့လဲတင်ချာ1နဲ့2နဲ့ရှိရပေါ့နော် 1 ကတော့လွယ်တယ်2ကပိုခတ်တယ်အဲ့တော့အောက်ကသိပ္ပံဘာသာတွဲ physics chemistry bio ဝိဇာဘာသာတွဲမှာကျတော့ဒီကအများကြီးရေးထားပေမဲ့တကယ်တမ်းဒါအကုန်လုံးပေါင်းပြီးဘာသာကတော့တခုတည်း Japan and the World လို့ခေါ်တဲ့ဘာသာဖြေရတယ်အဲ့တော့အလုံးပေါင်း4ဘာသာရှိရအဲ့တော့ဒီ4ဘာသာလုံးအကုန်ဖြေရမလားဆိုတော့မဟုတ်ဘူး engineer ဘာသာရက်တွေတက်ချင်တဲ့လူဆိုရင်ကျင်းဒီပေါင်းသိပ္ပံတွဲဖြစ်တဲ့အတွက်သူကဒီသိပ္ပံဘာသာရက်တွေပေါ့နော် physics chemistry bio တွေကနှစ်ခုဖြေရမယ်ပြီးတော့ရင်ကျတော့တင်ချဖြေရမယ်တင်ချအောင်မှသူကခတ်တဲ့တင်ချ2ကိုဖြေရမယ်ပြီးရင်ကြတော့ဂျပန်ဘာသာတော့မဖြစ်မနေဖြစ်ရမယ်တခြားဘာသာတွေပေါ့နော်ညီမတို့ဝိစာဘာသာတွဲတွေညီမတို့ဆိုရင်တူရီဇင်နဲ့သွားကျင်တာတို့တခြားတီချင်အပိုင်းနဲ့သွားကျင်တာတို့အဲ့လိုမျိုးတခြားဘာသာတွေအကုန်လုံးကကြတော့ဂျပန်ဘာသာတွဲတွေမဖြစ်မနေဖြစ်ရမယ်ပြီးရင်သင်ချတဲ့က1 or 2ကြိုက်တာဖြေလို့ရတယ်ညီမတို့ကတော့1ပဲဖြေတယ်1လွယ်ပို့ပြီးတော့နည်းနည်းလွယ်တယ်ပေါ့နော်ပြီးသွားရင်နောက်ဆုံးဒီဝိစာဘာသာတွဲတွေအကုန်လုံးဖြေရတဲ့ Japan and the World ပေါ့နော် Japan and the World ကိုဖြေရမယ်အဲ့တော့ကုနာပြောသလို EJU စာမေးပွဲကိုဂျပန်ဘာသာတစ်ခုကလွန်ကျန်တာတွေအကုန်လုံးကကြတော့အင်္ဂလိပ်ဘာသာဒါမှမဟုတ်ရင်ဂျပန်ဘာသာနဲ့ဖြေလို့ရတယ်ဂျပန်ဘာသာတွဲရတော့လုံးဝဂျပန်လိုပဲဖြေရမယ်အဲ့တော့ကြတော့ကဲအဲဆိုရင်နောက်တစ်ခုကဒါကျမဖြေခဲ့တုန်းကဟာ2019ရောပေါ့နော်ဖြေတာအမှတ်ကတော့အမှန်တော့တိတ်တော့ကောင်းနေတယ်မှမပါဘူးဂျပန်မှာဖြေတဲ့လူတွေကတော့ပို့ပြီးတော့ကောင်းကြတယ်ပေါ့နော်
ညီမတို့ကအသိပြီးတော့မပြင်ဆင်မဲနဲ့ဒီတိုင်းမှာဘာလို့ EJ ယူဆောင်ဖို့ဆက်သိချင်လို့ဖြည့်ကြည့်ရလဲပါတယ်ဘာမှသိပြီးတော့မပြင်ဆင်ခဲ့ဘူးအဲ့တော့ဒီမှာကျတော့ရတဲ့အမှတ်အနေနဲ့ပြောမယ်ဆိုရင်အရင်ဆုံးကခုနပြောရင်နော်ဂျပန်စာတွဲမှာကညီမဝိစာဘာသာတွဲတွက်ဖြစ်ရဖြစ်တဲ့အတွက်မဖြစ်မနေရဂျပန်စာဖြစ်ရတယ်ဂျပန်စာကဒီမှာကဒါ reading အမှတ် ဒါ listening readingပြီးရင်ကြတော့ဒါအဲ listening နဲ့ reading ရဲ့ total ရဲ့ပြီးရင် writing ရဲ့အဲ့တော့ listening ကကြတော့အားလုံးပေါင်းသူပေးတာ200အထိပေးတာမှာဒီမှာဆင်125လို့ရေးထားရပေါ့နော်အောက်ခါဟာပြင်းပြမှတ်ဒီဆောင်ဝဲဖြည့်တဲ့လူအကုန်လုံးရဲ့ပြင်းပြမှတ်က103ကိုက125ဆိုတော့ပြင်းပြအထက်မှာရှိရဆိုရင်ဒါအဆင်ပြေပြီးရင်ကြတော့ဒါဆိုရင်လည်းလို့ပဲပြင်းပြအားလုံးပေါင်း130လောက်ရကြတယ်အဲ့ဒီမှာကိုက148ဆိုတော့ပြင်းပြအထက်မှာရှိတယ်ပြီးရင်ကြတော့ပြင်းပြ234ရကြရတယ်မှာကိုက283ဆိုပြင်းပြအထက်မှာရှိရဒါအကုန်လုံးကကောင်းနေတယ်လို့တော့ပြောလို့ရရပေါ့နော်ဟိုလိုကြီးအရင်သူများကြီးလို့300ကျော်ကတော့တကယ်တော်တာပေါ့နော်အဲ့လောက်ထိတော့မဟုတ်ဘူးဆိုပေမဲ့ပြီးသွားရင် writing ကတော့ညီမအစားကလေးကမရေးတတ်တာခန်းကြီးကိုလုံးဝမရေးတတ်တာဖြစ်တဲ့အတွက် writing ကလုံးဝအဆင်မပြေဘူးမပြေတာဖြစ်တဲ့အတွက်သူကအလုံးမအမှတ်50ပေးတာမှာ30ပဲရရပေါ့နော်အပြင်းပြအလုံးမ 32.5 ရတဲ့အချိန်မှာညီမ30ပဲရရပေါ့နော်ဘီကုနာပြောတဲ့ဝိစာဘာသာတွေ့ရတော့မဖြစ်မနေဖြစ်ရတယ်ဂျပန် the war အဲ့ဒါဖြေတယ်အဲ့ဒါလည်းအမှတ်ကတော့တက်ဝက်တော့ကြောတယ်200မှာ100ကြောတယ်ဒါပေမဲ့ပြင်းပြအမှတ်ကိုတော့မမီဘူးတင်ချာကတော့ပြင်းပြအမှတ်ထက်ကြောတယ်ပေါ့နော်အဲဒါပေမဲ့ညီမကဒီနှစ်ခုလုံးကိုဘာနဲ့ဖြေရလဲဆိုတော့အင်္ဂလိပ်လိုဖြေတာအင်္ဂလိပ်လိုဖြေတာဒီမှာသိပ္ပံတွဲအတွက်နေရာရှိရဲဆိုရင်မသိပ္ပံဘာသာတွဲကကိုကသိပ္ပံတွဲဖြေရလို့မဟုတ်တဲ့အတွက်ဒါတော့မဖြေထားဘူးအဲ့တော့ဝိစာတွဲဖြစ်တဲ့အတွက်တင်ချာနဲ့ဒီဂျပန် the war နဲ့ပဲဖြေထားရပေါ့နော်ဒါအစင်းဒီလောက်ဆိုရင်တော့ဘာတွေဖြေရလဲမှတ်တရဘာလောက်ရတက်လဲဆိုတာနည်းနည်းနားလည်မယ်လို့ထင်တယ်အဲ့တော့ EJU စာမေးပွဲ JPD လို့အောက်မှတ်ကြမှတ်ဆိုတာမရှိဘူးကိုကတက်နိုင်တဲ့လောက်အမှတ်များများရအောင်ဖြေရတာပဲရှိတယ်အဲ့တော့တက္ကသိုလ်တွေကလည်းအမှတ်နဲ့ခေါ်ရပေါ့နော်ဥမာရှိစိုးကတက္ကသိုလ်ဆိုအမှတ်ပေါင်း220အဲ့အစညမဆိုရင်ရှောက်လို့ရပေါ့နော်ဒါပေမဲ့ရမရတော့မသိကြဘူးကိုတက်အမှတ်များရလို့ရှိရင်တို့ကအမှတ်အနည်းများလိုက်စီစဉ်ချပြီးတော့ခေါ်သွားတာဖြစ်တဲ့အတွက်လေအဲ့တော့အမှတ်များရလို့အမှတ်ကောင်းတဲ့လူတွေဆိုရင်ဂျပန်ရောက်ရင် scholar ရှိရတယ်ပေါ့နော်အဲ့တော့ဒီမှာဘာဘာသားလေးလေးလာလဲဆိုရင်ကျတော့ပထမဆုံးက reading ဒါလေးက reading ဖတ်စာအုပ်ဒီညီမတို့သင်တန်းတက်တော့လဲဒီ reading ဖတ်စာအုပ်လေးလာရတယ်ပြီးရင်ဒါ listening ပြီးသွားရင်ဒါ writing ပေါ့နော် writing ကိုလေးလာရတယ်ဒါဂျပန်ဘာသာအတွက်ပြီးရင်ဒီတစ်ခု Japan and the World အတွက်ဒီထဲမှာဘာတွေပါလဲဆိုရင်ကျတော့ပထဝီသမိုင်းပြီးရင်ကျတော့လူပေါင်းအဖွဲ့အစည်းစီးပွားရေးအဲ့ဒါအများကြီးပါတယ်ပေါ့နော်စာအုပ်ကလည်းတော်တော်ထူတယ်စာမျက်နှာ200ကျော်ရှိတယ်နဲ့မှတ်တော်မမီအဲ့ဒါကြီးကုန်ကျရတယ်ပြီးသွားရင်တင်ချာကြတော့ဒါညီမတို့ကတင်ချာ1ဖြည့်တဲ့လူဆိုဒီ1ဆိုတဲ့စာအုပ်လေးကိုလေ့လာရတယ်ပေါ့နော်အဲ့ဒါပြီးသွားရင်ဒါသိပ္ပံတွဲဖြည့်မဲ့လူတွေကသိပ္ပံတွဲလေ့လာရတယ်ပြီးရင်ဒီလိုမေကုံဟောင်းကစာအုပ်လည်းရှိတယ်ပြီးရင် online အနေထားလုံးလုပ်လို့လည်းရရပေါ့နော်မေကုံဟောင်းနေလေ့လာရတယ်အဲ့တော့ဆောင်ဝဲချေးရဘလောက်လောက်ပေးရလဲဆိုရင်ကျတော့အမေရိကန်ဒေါ်လာ15ဒေါ်လာပေးရတယ်။ကွက်ကိုကြိုက်တဲ့လောက်ပြေဘာသာ၄ခုပဲဖြစ်ဖြစ်ခုနသိပ္ပံတွဲသမားဆိုရင်သိပ္ပံတွဲအပါဝင်ပေါ့နော်။ဘာသာ၄ခုဖြစ်ဝိစာသမားဆိုရင်ဒီဂျပန်သဝအပါဝင်၄ခုဖြစ်ဒါမှမဟုတ်ဂျပန်ဘာသာတစ်ခုတည်းပဲဖြစ်ဖြစ် 15 ဒေါ်လာအတူတူပဲ။အဲ့တော့ဂျပန်ဘာသာတစ်ခုတည်းဖြည့်တဲ့လူတွေကများတယ်။ညီမတို့ဖြည့်တော့ကလည်းညီမဆိုရင်3ဘာသာဖြည့်ရယ်နော်။အဲဂျပန်ဘာသာတစ်ခုတည်းဖြည့်ရလူက10ယောက်လောက်ရှိရယ်3ဘာသာဖြည့်ရလူကညီမပါဝင်အလုံး4ယောက်ပဲလားမသိရှိရယ်အဲ့လိုမျိုးပေါ့နော်ဂျပန်အဲ့လို3ဘာသာဖြည့်ရလူကနည်းတယ်ခက်လဲခက်တာဖြစ်တဲ့တူကအဲ့တော့ဒါမဲ့3ဘာသာကသူကဒီ EJU တကကြတော့သူကအနောက်မှာဂျက်ဆူဆိုတဲ့အဖွဲ့အစည်းရှိရယ်အဲ့ဂျက်ဆူဆိုတဲ့အဖွဲ့အစည်းကကြတော့အမှတ်များတဲ့လူတွေကိုဒီလိုမျိုးသူ့ရဲ့ page မှာဒီပြန်ပြီးတော့ကြီးညာပေးတယ်ပေါ့နော်အမှတ်များတဲ့လူတွေကိုအဲ့အမှတ်များတဲ့လူတွေကကြာတကယ်နဲ့ဂျပန်စာပဲဖြည့်မယ်ဆိုရင်ကြာဂျပန်စာဖြည့်တဲ့လူကအရင်များရည်လေအဲ့ကြာရင်အမှတ်များတဲ့လူတွေကကြာတော့အရင်များရည်အဲ့ကြာကိုမပါနိုင်ဘူးအဲ့ကြာညီမလည်း၃ဘာသာဖြည့်တာပါတယ်၃ဘာသာဖြည့်အမှတ်များတဲ့လူကနည်းတယ်နည်းတာဖြစ်တဲ့အတွက်ကိုကအမှတ်များတယ်ဆိုရင်ကြာတော့ကွန်နည်းနည်းလေးနဲ့အမှတ်များတယ်လို့လည်းဖြစ်သွားနိုင်တယ်ပေါ့နော်အဲ့လိုမျိုးဆိုရင်ကြာတော့ဒီဂျက်ဆိုကပေးတယ်စကောလာ48000ကိုရတယ်ပေါ့နော်ညီမလည်းကိုအဲ့ဒါတော့ရထားတယ်ဒါပေမဲ့ तू ကန့်သက်ချက်တော့ရှိတယ်ဒီ scholar ကိုရပြီးတနည်းအတွင်းမှာဂျပန်နိုင်ငံအကြောင်းဝင်ရမယ်ပေါ့နော်ဝင်တဲ့ခါကျရင် तू ကဒါနေထိုင်စားသောက်ဈေးအနေနဲ့48000ပေးမယ်ဆိုတဲ့ဟာမျိုးကဲဆိုရင်ဒီ EJU ဘာလို့ဖြေရလဲဂျပန်တက္ကသိုလ်တက်ဖို့ဂျပန်တက္ကသိုလ်ကခေါ်တဲ့ဂျပန်တက္ကသိုလ်ကကိုတက်ချင်တဲ့ major ပေါ်မူတည်ပြီးတော့ဘာသာရွေးလို့ရတယ်အဲ့ဘာသာတွေမှာအမှန်များများရရင်ဂျပန်တက္ကသိုလ်ဝင်ခွင့်လွယ်ပြီးတော့အမှန်များများရရင်ထပ်ပြီးတော့ဂျက်ဆိုးကပေးတဲ့ scholar လည်းရနိုင်တယ်ဆိုတဲ့အကြောင်းပြောခဲ့တာဖြစ်ပါတယ်။ကြည့်ရဆိုရင်ဒီလောက်ဆိုရင်နားလည်မယ်လို့ထင်ပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်။